มิงลาวาดีวิดีโอเลยอ่ะรอออสเตรเลียอินเนี่ยเอเอ็นซอริงซิสเต็มเนี่ยชัตดาวน์ซิสเต็มโอชินပြมาဖြစ်ပါတယ် ME came Myanmar ဒီဗီဒီယိုမှာအသုံးပြုထားတဲ့ပုံစံကတော့ Hyundai Man BMW L32H engine ဖြစ်ပါတယ်။ဒီမီဇာ engine ကို reference diagram ထားပြီးတော့ရှင်းပြมาဖြစ်ပါတယ်။ဒီမီဇာ engine ဟာ steering ကို air steering bar နဲ့မလုပ်ဘဲနဲ့ air motor နဲ့လုပ်တဲ့အမျိုးအစားဖြစ်ပါတယ်။ဒါကြောင့် air motor နဲ့တန်နီယာကိုဘယ်လိုလှည့်လဲ၊တန်နီယာကိုဘယ်လိုပြန်ထုတ်လဲ၊တွင်းလဲဒီဟာကိုရှင်းပြมาဖြစ်ပါတယ်။ဒီဗီဒီယိုမှာအပိုင်းတစ်ပိုင်းပါပါတယ်။ဒီပိုင်းကတော့air motor နဲ့ steering လုပ်တဲ့အပိုင်းမှာနောက်တစ်ပိုင်းကတော့ over speed trip ဝင်လာတဲ့အခါကြလို့ရှိရင် air နဲ့ shut down လုပ်တဲ့အပိုင်းမှာ air motor နဲ့နှိုးတဲ့အပိုင်းမှာလို့ရှိရင် main steering air bar ပါပါတယ် air motor ပါပါတယ် steering bar ပါပါတယ် emergency steering bar ပါပါတယ် shut down လုပ်တဲ့အပိုင်းမှာတော့ stall cylinder ပါပါတယ် over speed device ပါပါတယ်နောက်တစ်ခါstall cylinder ကိုလေသွားဖို့အတွက်ဒီ position bar လေးတစ်ခုပါပါတယ်။ရှင်းပြတဲ့အခါမှာပို့ပြီးတော့မြင်အောင်လို့ကျွန်တော်တို့ကဒီ reference ကိုယူပြီးတော့ဆွဲထားတဲ့ပုံလေးနဲ့ရှင်းပြမှာဖြစ်ပါမယ်။ဒီပုံလေးပါခုနပုံနဲ့အားလုံးတူပါတယ်။ air steering လုပ်ဖို့အတွက်လေဟိုးပါ။ဒါ main air steering bar ပါ။ဒါကတော့ generator လုံးကြီးစီကိုသွားတဲ့ bar လေးဖြစ်ပါတယ်။ဒီပိုင်းကတော့ air motor နဲ့နှိုးတဲ့ပိုင်းပါ။ဒီပိုင်းမှာဆိုလို့ရှိရင် main steering bar ပါတယ်။ steering ဘာပါတယ် emergency ဘာပါတယ် air motor ပါပါတယ်ဒီဘက်ကတော့ overseas ဖြစ်တဲ့အခါကြလို့ရှိရင် air cylinder တွေကိုလေထည့်ပြီးလိုက်ပြီးတော့ air cylinder အနေနဲ့ really ပေါ့ဆွဲချပြီးတော့ shut down လုပ်တဲ့အပိုင်းဖြစ်ပါတယ်အခု position က normal position ဖြစ်ပါတယ်ဒီ normal position မှာဆိုလို့ရှိရင်ဒီ air motor ထဲမှာ spring ပါပါတယ်ဒီ spring ကြောင့်ဒီ tanning gear ကိုလှည့်မဲ့ drive gear ဟာdish engine ဖြစ်နေပါတယ် air receiver ကနေပြီးတော့ကျွန်တော်တို့လေဘာကိုဖွင့်လိုက်တဲ့အခါကျတော့ဒီနေရာလိုင်း3လိုင်းအောင်ရောက်သွားပါမယ်သက်ဆိုင်လိုင်းကိုကျွန်တော်ဖွင့်လိုက်ပါမယ်အဲ့လိုဖွင့်လိုက်တဲ့အခါကျတော့ကြည့်ရင်ဒီနေရာမှာလိုင်းက2လိုင်းခွဲသွားပါတယ်တစ်လိုင်းကတော့ air motor နိုးမယ်ဒီလိုင်းမှာနောက်တစ်လိုင်းကတော့ဒီ steering unit ကို control လုပ်ပေးမယ်လေနဲ့ဒီ shut down system ကိုသွားတဲ့လေပါဒီနေရာမှာ2လိုင်းခွဲသွားပါတယ်ဒီမှာကျွန်တော်တို့ဘာတစ်ပါးရှိပါတယ်ဒီဘာကိုမဖွင့်ဘူးဆိုလို့ရှိရင်ဒီမှာ pressure gauge အလံတစ်ခုရှိပါတယ် pressure မရတဲ့အတွက်ကြောင့် low safety air နဲ့ဒီမှာ trip ဝင်နေပါတယ်အဲ့ကျွန်တော်တို့ဒီဘာကိုဖွင့်လိုက်ရင်ဒီဟာဒီလိုရောက်သွားပါမယ်ဒီမှာစိမ့်သွားပါပြီဒီမှာနှစ်လိုင်းတောက်ခွဲပါတယ်တစ်လိုင်းကတော့ air motor နဲ့ steering လုပ်မယ်ဒီဘာတွေကိုပွားတဲ့ line မှာအဲ့ဒီကနေဒါကျွန်တော်တို့စပြီးနှိုးပါမယ်နှိုးမယ်ဆိုလို့ရှိရင်ဒီဘာပါ steering ပါဒီဘားကတော့ air motor ကိုလေကျွေးပေးတဲ့ main steering bar ပါဒီဘားကတော့ emergency steering bar ပါအဲ့ဒီမှာပုံမှန်တိုင်းလုပ်တာ steering bar နဲ့လုပ်လို့ပါတယ် steering bar က spring လုပ်တဲ့ electric operated bar ပါ generator ထိပ်မှရှိတဲ့ပန်နေရနေတော့လကောင်း ECR တွေကနေတော့လကောင်း generator ကိုနှိုးဖို့ step button နှိပ်လိုက်တဲ့အခါကျတော့ရှင်ဒီဘားကအန်တီဘိတ်ဖြစ်ပါမယ်တကယ်ပဲအဲ့ဒီနိုးတဲ့ electrical ဘိုင်းကပြက်နေလို့ရှိရင်ကျွန်တော်တို့ကဒီ push button နေရာနေတွန်းတင်လိုက်ပြီးတော့နှိုးလို့ရပါတယ်နှိုးပြီးသွားလို့ကျွန်တော်တို့က set button ကိုပြန်လှုပ်လိုက်ပြီးလို့ရှိရင်ဒီဘက normal အတိုင်းအခုလိုတိုင်းပြန်ဖြစ်သွားမှာဖြစ်ပါတယ်ဟုတ်ပြီဒါဆိုကျွန်တော်တို့ကနှိုးလိုက်တယ်နှိုးတဲ့ set button ကိုနှိပ်လိုက်တဲ့ခါကျလို့ရှိရင်ဒီဘက activate ဖြစ်ပြီးတော့အခုလိုပုံစံရောက်သွားပါမယ်ဒီလိုဖြစ်သွားပါပြီဒီလိုဖြစ်သွားလို့ရှိရင်ဒီမှာရှိတဲ့ line နဲ့ဒီဘက် line နဲ့ဒီလို open ဖြစ်သွားပါတယ် open ဖြစ်သွားတဲ့အကြောင်းနေရာဒီလိုလာပါမယ်ဒီလိုလာပြီးတော့သူက air motor ထဲမှာရှိတဲ့ဒီ drive gear လေးတက်ထားတဲ့ piston ကိုသူကတွန်းထုတ်လိုက်ပါမယ်တွန်းထုတ်လိုက်တဲ့အခါကျတော့ drive gear နဲ့ tanning gear နဲ့ engage သွားဖြစ်ပါတယ်တစ်ချိန်တည်းမှာပဲအလိုငေးပြတဲ့အချိန်မှာဒီ line လေးပွင့်သွားတဲ့အကြောင်း main steering bar ကိုသူကသွားပြီးတော့ activate သွားလုပ်ပါတယ်ဒီ main steering bar electrical နဲ့ operate လုပ်တာမဟုတ်ပါဘူးဒီက၄ဘာနဲ့ပဲ operate လုပ်တာပါဒီ main steering bar မှာ push button လေးမပါတဲ့အတွက်ကြောင့်ဒီ main steering bar ဟာ manual နဲ့ operate လုပ်လို့မရပါဘူးဒီနဲ့ဒီက၄လာမှာပဲ operate ဖြစ်ပါတယ်အခုဒီတဲ့ကို၄ဝင်တဲ့ tanning gear က
engage ဖြစ်သွားပြီဆိုလို့ရှိရင်ဒီဘားကိုလည်း layout သွားပြီးတော့ဒီဘားကတုံးဖွင့်လိုက်ပါတယ်ဒီပုံစံဖြစ်သွားပါတယ်အဲ့ဒီခါမှာဒီအချိန်မှာရောက်နေတဲ့ standing air ကဒီ line ကနေတစ်ဆင်း air motor မှာရှိရဲ့ vane နေဒီကိုဒီရောက်လာပါတယ်ဒီခါမှာ air motor လဲပါတယ်ဒီနည်းအားဖြင့်ကျွန်တော်တို့က engine ကိုဆွဲလှည့်ပါတယ် engine လိုးသွားတဲ့ခါမှာကျွန်တော်တို့က step button လွှတ်လိုက်ပါမယ်အဲ့လိုလွှတ်လိုက်တဲ့ခါကျတော့ရှိရင်ဒီဘားက electrical power မရတော့ဘဲနဲ့ spring အားကြောင့်သူကသူ့ရဲ့ normal position အောက်ကိုပြောင်းသွားပါမယ်ဒီလိုဖြစ်သွားပါတယ်အဲ့လိုဖြစ်သွားတဲ့အခါမှာဒီမှာရှိတဲ့လေလိုင်းလေးကနေတဆင်သူကဒီလိုလာပါတယ်ဒီလိုလာပါတယ်ဒီဘားကလည်း normal ဖြစ်နေတယ်ဒီပုံစံတိုင်းမှာသူကဒီကနေပြီးတော့အပြင်ကိုဘန့်ဖြစ်သွားပါတယ်ဒါကြောင့်မို့လို့ဒီလိုင်းမှာရှိတဲ့လေဟာ air motor ထဲမှာခုနက right gear ကိုတွန်းထားတဲ့လေဟာအပြင်ကိုပန်းပြစ်ပြီးတော့ထွက်သွားပါမယ်။အဲ့တော့အဲ့လိုထွက်သွားတဲ့အခါကျတော့ဒီဘက်ကလေဟာလည်းကုန်သွားပါတယ်။အဲ့တော့ကျွန်တော်တို့ဒီဘက်က spring လုံးတဲ့ဘားဖြစ်တဲ့ကြောင့်သူရဲ့ normal position ပြန်ရောက်ပြီးတော့ air motor စီ air motor ရဲ့ air vane နေစီကိုလာနေတဲ့လေကိုဖြတ်ချလိုက်ပါမယ်။ဒီခါမှာ motor လဲတာလည်းရက်သွားပါမယ်။တခါဒီထဲမှာလေမရှိတော့တဲ့အတွက်ကြောင့် air motor ရဲ့ spring ကနေပြီးတော့အခုလေမရှိတော့ပါဘူးလေမရှိတော့တဲ့အတွက်ကြောင့် air motor ရဲ့ spring ကနေပြီးတော့ပြန်တွန်းလိုက်တဲ့အခါမှာဒီ drive gear ကသူ့နေရာကိုပြန်ရောက်သွားပါတယ်တနည်းအားဖြင့်ပြောမယ်ဆိုရင်လေနေတဲ့ engine ကနေပြီးတော့သူက disengage ပြန်ပြစ်သွားပါတယ်ဒါအခုရှင်းပြနေလို့ဒီလောက်ကြာပေါ့နော်တကယ်တော့အပြင်မှာတော့နိုးလိုက်တယ်ဒီကောင်သွားလဲတယ်နိုးလို့လွတ်လိုက်တယ်ဆိုတာနဲ့ဒီပုံစံပြန်အောင်သွားတာပါဒါဆိုရင်ကျွန်တော်တို့ကအင်ဂျင်နိုးသွားပါပြီအကယ်၍ကျွန်တော်တို့က electrical နီးရာဒီဘားကအလုံးမလုပ်ဘူးဆိုလို့ရှိရင်ကျွန်တော်တို့ကဒီဘားကိုဒီမှာရှိတဲ့ manual push button နဲ့တွန်းပြီးတော့နိုးလို့ရပါတယ်အဲ့ဒါမျိုးဖြစ်လို့ရှိရင်တော့ ECR တွေရတော့လောက control panel တွေရတော့လောက push button ကို start button နှိပ်ပြီးတော့ move လို့မရတော့ပါဘူးဒါဆိုတော့ဘိုင်းပြတ်သွားလို့ရှိရင်အဲ့ဒါဆိုရင်တော့ manual လာနှိုးရပါတယ်အဲ့လို manual လာတွန်းတဲ့အခါမှာလည်းအကြောင်းတစ်ခုကြောင့်ကျွန်တော်က no လို့မရဘူးဆိုလို့ရှိရင်ကျွန်တော်တို့မှာနောက်ထပ် emergency bar ရှိပါတယ်ဒီ emergency bar ကတော့ electrical operate မဟုတ်ပါဘူးသူကတော့ manual operate လုပ်ရမှာပါ spin လုပ်တတ်ပါဖြစ်ပါတယ်မဖြစ်မနေ emergency ဘက်ပါဒီလိုလုံးလုံးလဲဆိုရင်ကျွန်တော်တို့ကဒီလိုတွန်းတင်လိုက်ပါတယ်တွန်းတင်လိုက်တဲ့အခါကျရင်ဒီဘားကတော့အလုံးမလုံးတော့ဘူးဆိုတော့ဒီတိုင်းပဲထားပါမယ်ဒီကလေးကဒီလိုဆက်သွားပါတယ်ဆက်ပြီးတော့သူကဒီဘားရဲ့ဒီလိုင်းနဲ့ခုနကဘန်းလုပ်ပေးခဲ့တဲ့လိုင်းပေါ့နော်အဲ့ဒီလိုင်းနဲ့ကိုလေဝင်သွားပါတယ်လေဝင်သွားပြီးတော့သူကဒီလိုသွားပါတယ်ဒီလိုသွားပြီးတော့ air motor တွေကိုရောက်ပါတယ် air motor တွေကိုရောက်တဲ့အခါကျတော့ရှင် drive gear ကိုတုံးထုတ်လိုက်ပါတယ်ဒီတော့ drive gear standing gear နဲ့ engage သွားဖြစ်ပါတယ်တစ်ချိန်တည်းမှာပဲအဲ့လို engage ဖြစ်တဲ့ချိန်မှာဒီ line ပွင့်သွားတဲ့ကြောင့် main steady မှာကိုသူကသွားပြီးတော့ activate သွားလုပ်ပါတယ်အဲ့ခါကျတော့ရှင် steady area တွေကခုနလိုပဲ air motor တွေကိုဝင်လာပါတယ် air motor ဝင်လာပြီးတော့engine ကိုလှည့်လိုက်ပါတယ်ကျွန်တော်တို့ဒီမှာလည်းအဲ့လိုပါပဲ no be နော် engine starting complete ဖြစ်သွားပြီဆိုရင်ကျွန်တော်တို့ကလက်ကိုပြန်နှုတ်လိုက်ပါမယ်ဒီတော့သူက spring operate bar ပြန်ပြောကြအောင်သူက normal position ရောက်သွားပါမယ်ဒီလိုဖြစ်သွားပါမယ်ဒီလိုဖြစ်သွားပါမယ်အဲ့ဒီခါကျလို့ရှိရင်ဒီတောက်လျှောက်ပေါ့နော်ဒီကနေစပြီးတော့ဒီတောက်လျှောက်နော်အဲ့ဒါသူကအပြင်ကိုဘန့်လုတ်ချလိုက်ပါတယ်ဒီဘန့်လုတ်ချတဲ့အတွက်ကြောင့်ပထမဆုံးဘာဖြစ်သွားလဲဆိုရင်ဒီမှာလေမကြီးတော့ပါဘူးဒီမှာလေမကြီးတော့တော့ကြောင့်ခုနလိုပါပဲ main steering bar ပြန်ပိတ်သွားပါတယ် main steering bar ပိတ်တယ်ဆိုရင် air motor လေတာရက်သွားပါပြီဒီချိန်ထဲမှာပဲဒီလေကုန်သွားတဲ့အတွက်ကြောင့် drive gear ဟာလေနေတဲ့ auxiliary engine ကနေပြီးတော့ disengage ပြန်လုပ်လိုက်ပါတယ်အခုဒါဆိုရင်ကျွန်တော်တို့ကပုံမှန်တိုင်း steering bar ကိုသုံးပြီးတော့အဲ့ motor ဘယ်လိုလှည့်တယ်တန်နီဂီယာကိုဘယ်လိုပြန်ပြီးတော့ engine no ပါတဲ့အချိန်မှာဒီ drive gear ကိုဘယ်လိုပြန်ပြီးတော့ပြုတ်လဲဒီဟာကိုသိပါတော့ပါပြီ emergency steering bar ကိုသုံးတဲ့အခါမှာလည်းဘယ်လိုလွတ်လို့လဲဆိုတာသိပါပါပြီအခုကျွန်တော်တို့က over speed ဝင်တဲ့အခါကျလို့ရှိရင်ဒီ safety air ပေါ့နော်ဒီ safety air နေပြီးတော့ shut down ဘယ်လိုလုပ်လဲဆိုတာပြောပြပါမယ်ကျွန်တော်တို့ engine မှာ over speed drive ရှိပါတယ် over speed drive ကတတ်မှတ်ထားတဲ့ over speed ကိုရောက်လို့ကောင်းတော့ဝိတ်တုံးလေးတွေကားထွက်လာတဲ့အခါပေါ့နော် mechanical ရဲ့အဲ driver သူကအဲ့လိုမျိုးကားထွက်လာတဲ့အခါကျလို့ရှိရင်ဒီ push button လေးကိုသူတွန်းထုတ်လိုက်ပါမယ်
ဒီဘုပ္ပဇံလေးကိုတွန်းပေးလိုက်တဲ့ခါကျရင်ဒီမှာကြီးတဲ့ဘူးကြီးလေးကဒီကောက်ကိုဒီအလန်းကိုသူကအက်တီဗေးလုပ်ပါမယ်နောက်တစ်ခါဒီဘားလေးကိုသူကမန်နူရယ်အော်ပရိတ်သဘောမျိုးပါပဲအောက်ကိုတွန်းချပါမယ်ဒီကောက်ကြီးအလက်ထရီကယ်အော်ပရိတ်မဟုတ်ပါဘူးဒီဘုတ်ဘတန်လေးနဲ့မန်နူရယ်အော်ပရိတ်လုပ်တာပါအဲ့ခါကျလို့ရှိရင်ကျွန်တော်တို့ဘာလေးပြင်မလဲကြည့်အောင်ဘူပါစီဝင်လာပါပြီဝင်လာတဲ့အခါမှာတို့ဒီလိုတွန်းထုတ်လိုက်ပါမယ်တွန်းထုတ်လိုက်ခါကျရင်အလန်းအတီဗေးဖြစ်ပါတယ်အဲတော့ကျွန်တော်တို့ဘူပါစီတွေ့ဝင်နေပြီဆိုတော့အလန်းလာပါမယ်ချိန်ထဲမှာပဲဒီဘားကိုတွန်းချလိုက်တဲ့အတွက်ကြောင့်ဒီဒီလိုင်းက stop cylinder နဲ့ကျွန်တော်တို့ကဝါဆက်ပါတယ်ဝါဆက်တဲ့အခါကျတော့ stop cylinder ထဲကိုလေရောက်သွားပြီးတော့ဒီကောင်ကဖြူရယ်လီဘားကိုတွန်းချလိုက်ပါတယ်ဒီတော့ engine ဟာ shutdown ဖြစ်သွားပါတယ်အဲအကယ်၍ကျွန်တော်တို့ကဒီover speed trick ကလည်း electrical စမ်းသင်းဖြစ်မယ် electrical device ဖြစ်မယ်ဒီဘားလေးရတယ် electrical operator ဖြစ်မယ်ဆိုလို့ရှိရင်เนาะဘယ်အကြောင်းနဲ့ပဲရက်ရက်ပေါ့เนาะကျွန်တော်တို့ကဒီဘားကိုအဒီဘေးလုံးလိုက်တယ်ဆိုတာ ਨੇ ဆွဲရက်သွားပါမယ်ဆိုလို့ကျင်တာက low blood pressure trick ဝင်ပါတယ်ကျွန်တော်ဒီဘားကိုအဒီဘေးလုံးလိုက်မယ်ဆိုလို့ရှိရင်ဆွဲရက်သွားမှာဖြစ်ပါတယ်တခြား generator engine shutdown ဖြစ်မယ်အလံတစ်ခုဝင်လာတယ် electrical signal ကနေပြီးဒီဘားကိုအဒီဘေးပြစ်လိုက်တဲ့အခါတိုင်းမှာရက်သွားပါမယ် over speed trick မှာမဟုတ်ပါဘူးဒီမှာတော့ကျွန်တော်ကရှေ့ဆုံးကကျွန်တော်တို့ reference diagram ကိုယူပြီးတော့ရှင်းပြတာဆိုတော့ကြောင့်ဟိုပါ speed trick ကိုပဲပြောပြတာပါ channel တွေကတော့ဆက်ပြီးတော့စဉ်းစားဖို့ဆက်ပြီးတော့တွေးကြည့်ဖို့ဖြစ်ပါတယ်ဒါဆိုလို့ရှိရင်ကျွန်တော်တို့က engine ဘယ်လိုလဲလဲနော် engine ဘယ်လိုနှိုးလဲ engine နှိုးရတဲ့အခါမှာဒီ drive gear ကိုဘယ်လိုပြန်ပြီးတော့ disengage လုပ်တာလဲဆိုတာလေးကိုသိနိုင်ပါတယ်ဒီစက်ထဲမှာပဲကျွန်တော်တို့က shutdown ဝင်လာတဲ့အခါကျလို့ရှိရင်အလန်းအတီဗေးဖြစ်ပြီးတော့ဘယ်လိုဆွဲရလဲဆိုတာကသိနိုင်ပါတယ်အဲ့ဒါအင်ရက်သွားပါပြီဒီဗီဒီယိုလေးက AMG Myanmar ရဲ့ဘူဝန်ဖြစ်ပါတယ်ကျေးဇူးတင်ပါတယ်အားလုံးကို